အပြင်လောကမှာစိတ်လေးတကယ်တောက်ကြတဲ့ဘောလုံးကြော်မော်များမင်္ဂလာပါဘာမဆမ်းပြကနေပြန်လဲကြိုးစိုးလိုက်ပါလေအကစားသမားတွေဆိုတာကျဲမာကြီးကိုပိုးမွေးသလိုမွေးကြရတဲ့သူတွေပါကာယအာဏာလှုပ်ရှားကြရတာကြောင့်ခန္ဓာကိုယ်ကိုထိခိုက်စေမဲ့ကိစ္စတိုင်းကိုရှောင်ကျဉ်ကြရပါလေဒါကြောင့်စိတ်လေးနဲ့ဘောလုံးသမားတွေးပြီးမြင်ဖို့ဆိုတော့နည်းနည်းတော့အဆင်မပြေပါဘူးဒါပေမဲ့လက်တွေ့တကယ်လောကမှာပါစိတ်လေးတောက်ကြတဲ့ဘောလုံးကြော်မော်တွေကအုပ်စုလိုက်ရှိနေပါသေးတယ်ကဲဘယ်သူတွေလဲသိကြရင်တော့ like ခဲ့ကြည့်ပါဦး Marco Ferretti PSG အသင်းကွင်းလယ်ကစားသမား Marco ကတော့လက်ကြားနဲ့ဆေးလေးခွဲမရတဲ့သူတွေထဲမှာပါပါတယ်ပြင်းထန်ကြတဲ့လေးတွေလည်းဒါမျိုးဆိုလူမပေးတက်ကြတာကြောင့်ခဏခဏ public မှာပြီးတဲ့ဘောလုံးသမားဆိုလည်းမမပါဘူးဒါပေမဲ့သူစံနာတစ်ခုက PSG အသင်းဘက်ကနေ Marco ရဲ့ဆေးလေးဆွဲတဲ့ပြဿနာနဲ့ပတ်သက်ပြီးဘာမှအရေးယူဆောင်ရွက်ခြင်းမရှိပါဘူးဒါကလည်းဆေးလေးကသူ့ခြေစွမ်းကိုဘာမှမထိခိုက်စေတာကြောင့်လည်းဖြစ်ပါလိမ့်မယ်rumors တချို့ကတော့ထွက်ဖူးပါတယ် Unai Emery နီးပြလောက်တို့က Marco ရဲ့ဆေးလေးကိစ္စနဲ့ပတ်သက်ပြီးစကားအခြေတွေပြောခဲ့ကြပါသေးတယ်ပါသက်တီမှာတော့ရေးရရမရှိပါဘူး public မှာတော့လူသိရှင်ကြားပြထားခြင်းမရှိပေမဲ့တည်တာတည်စေမမြင်စေနဲ့ဆိုသလို PK တယောက်စိတ်ရွက်ကြီးနဲ့စိတ်လေးလိုက်မှပူနေမယ်အများစုသိကြပါတယ်တနေ့ Juventus နဲ့ပွဲပြီးမှအောင်ပွဲခံလာတဲ့ PK တယောက် Barcelona ရဲ့ဝေလဲခံနဲ့ကောင်းလွန်ပြီးတော့လင်းနေခဲ့ဘူးတယ်လို့ထုတ်ပြောခဲ့ပူပါတယ်တချို့လိဖြစ်နေတဲ့ပုံတွေရဆိုရင်တချို့လိထွက်လာတဲ့ဓာတ်ပုံတွေမှာ PK ကိုစိတ်လေးနဲ့တွေးမြင်မှုကြမှာပါအခုရပြတ်သွားပြီလားမသိရပေမဲ့ဘလုံးသမားဘဝကနေတော့အနာယူသွားခဲ့ပါပြီJohn Louis Philippe Buffon ကိုသမားသမိုင်းလျှောက်လေဂျန်ဒရီတယောက်အဖြစ်တင်စားခြင်းခံရတဲ့ Buffon ကတော့သူ့ရဲ့မကုံဆုံးနိုင်စွမ်းသောခြေရည်ကြောင့်လည်းနာမည်ကြီးပါတယ်ကိုသမားဖြစ်အသက်44နှစ်ထိတာဝန်ထမ်းရွက်ခဲ့ပြီးတဲ့နောက်မှာ2023ခုနှစ်မှာတော့ကစားသမားဘဝကိုကြောခိုင်းဖို့ဆုံးဖြတ်ခဲ့ပါတော့တယ်ဒီလိုသက်ရွယ်တစ်ခုထိကစားခဲ့တဲ့ player ကြီးကလည်းစိတ်ရသမားတယောက်လို့ပြောရင်ယုံကြည်စရာတော့မရှိပါဘူး Paparazzi ရဲ့ကြားချောင်းချောင်းနေတဲ့အကွက်ဒီတဲ့ Buffon တယောက်စိတ်လေးတောက်နေတဲ့တက်တီတွေခဏခဏမီးပူပါတယ်တက်တီတီကအတောက်ထားခိုင်မှလုံးနေတာကြောင့်အသင်းဘက်ကလည်းငြင်းရခံနေပါလိမ့်ဒါပေမဲ့တောက်တာကလည်းတောက်တာပါခြေစွမ်းတော့လာရှော့မတွေ့တယ်လို့ပဲဆိုရမှာပါတော်တော်လေးကောင်းနေသူပါနောက်ဆုံးကိုသမားဘဝရောက်တော့လေတိတ်ပြေးရတာမဟုတ်ဘဲကိုဘဲကြီးတယောက်မင်းကိုလည်းချစ်တယ်အင်းကမိမကိုလည်းချစ်တယ်ဖြစ်ခဲ့စင်ကပေါ့ဝင်းရိုနီလို့ပြောလိုက်တာနဲ့တရင်းနီပြိသက်ကြီးတို့ယင်းနဲ့အသေးတဲမှာနေရာယူထားတဲ့သူဆိုရင်လည်းမှားမယ်မထင်ပါဘူး2004ခုနှစ်မှာဥရောပရဲ့အသက်ငယ်ဆုံးနဲ့ခြေစွမ်းဆုံးကစားသမားဖြစ်တက်မှတ်ခြင်းခံခဲ့ရပြီးအောင်မြင်မှုတွေစတိုက်ရလာခဲ့တဲ့သူပေါ့ကြောက်တမ်းအပြစ်ကလေးတို့ရှိမယ်ဆိုသလိုပါပဲဝင်းတယောက်အရက်နဲ့ဆေးလေးဒီနှစ်ခုကိုတော့မြေတားမဖက်ပဲမနေနိုင်ခဲ့ပါဘူး2019ခုနှစ်မှာဆေးလေးကိုအောင်မီမီ move on နိုင်ခဲ့တယ်လို့ပဲပြောရပါလိမ့်မယ်ဒီကာလကြာတဲ့ကနေဆေးလေးနဲ့ရမကမင်းတဲ့သစ္စာရှိလို့ချစ်တယ်ဆိုတဲ့ play point တက်နိုင်ကြီးပေါ့ Mario Balotelli ဘွဲဟေဆိုရနဲ့ထိဆုံးကနေဖြစ်နေတဲ့ Mario မင်းသားကြီးကတော့ဘောလုံးလောကမှာအစိုးနှစ်ပတ်ကြာကြော်ကြသူပါတဖက်မှာလည်းအလားလာကောင်းတဲ့ခြေစွမ်းမျိုးကိုပိုင်ဆိုင်ထားပြီးတဖက်မှာကြတော့လေဘွဲစုအောင်လုတ်တက်လို့နဲ့သူ့ပင်ကိုဇက်ရိုက်ကြောင်ပဲနေမိကြီးပါလေအပန်းပြေခရီးထွက်ပါတီဘွဲစတာဒီမှာသူကိုယ်နဲ့ဆေးလေးနဲ့တက်ပုံတွေကိုလူလာလာရိုက်လိရှိပြီးထင်းနှင်းကျတဲ့ဇက်ရိုက်ပုံစံမျိုးဖြစ်ပါလေအဲ့ဒီလိုအပွဲပွဲနှွှဲလာတဲ့ Mario တောင် Man City ကိုရောက်ရှိခြင်းမှာနီးပြ Robert တို့က Mario ရဲ့ဒီအပြစ်နာစာလေးကိုလက်ခံပေးခဲ့ပါလေဆေးလေးတောက်တဲ့ကိစ္စနဲ့ပတ်သက်ပြီးတကုံးပရနာမမဟာခဲ့ပါဘူးသူကသူဆေးလေးကိုတနေ့ဆေးလေးပဲကုန်ကိုပွဲမှာ9-6လောက်ပုံမှန်သွင်းနိုင်ကျွန်တော်အတွက်ပြဿနာမရှိဘူးလို့ကိုပြောင်းချကြဖွင့်ပြောခဲ့ပူပါလေလီယိုနယ်မက်ဆီမက်ဆီကိုတော့ဆေးလေးစွဲနေတယ်လို့တတိချပြောလို့တော့မရပါဘူးသူကတောက်လဲတောက်တယ်အမြဲတမ်းလားဆိုတော့လည်းဟုတ်မနေပြန်ပါဘူးဗကန်ကငှက်ကြီးလို့ပေါ့စိတ်ပါမှာတောက်တယ်အားတိုင်းလည်းမတောက်ဘူးနေတိုင်းလည်းမတောက်ဘူးဒါပေမဲ့တောက်တာကတော့တောက်တာပါပဲနားရှုပ်သွားပြီးထင်ပါလေမက်ဆီဆေးလေးတောက်တာနဲ့ပတ်သက်ပြီးတော့လူသိရှင်ကြားဖြစ်ခဲ့တဲ့ကိစ္စရှိပါတယ်2021ခုနှစ်အာဂျင်တီးနား Red Handed တို့အမိရတဲ့မီဒီယာတစ်ခုကနေဒီပုံကိုတင်ခဲ့တာပါအဲ့ဒီမှာမြေခွေးချောင်းချောင်းနေတဲ့ဟိတ်တာတစ်သားနဲ့မက်ဆီဖန်တက်တိုက်ပွဲဖြစ်ကြတာပါအဲ့ဒါအဲ့ဒီကြီးပါဘာညာအဲ့ဒီလိုလေးသန်းလေးထွက်လာခြင်းမှာမက်ဆီကတော့သူ့အနေနဲ့ဒီတဲ့ပုံကတကယ်စစ်ဖြစ်ကြောင်းအဲ့ဒီနေ့ကသူကဆေးလေးတောက်ခဲ့ကြောင်းအေးစစ်စစ်ဝန်ခံခဲ့ပါတယ်ဟုတ်တာပဲဗျာဘဲစုတွေဘလို့ပဲတက်သိမ်းထားပါအလဲစုံတော့သူလည်းလူပဲမဟုတ်ပါလားနောက်ဒီတော့မှဆေးလေးတောက်တဲ့ကိစ္စကိုလူလူချင်းဘူလာကြလို့တော့ပဲရမလဲဘောလုံးသမားတွေထဲမှာရွှေရှင်မင်းသားရှောင်းနဲ့ရုပ်ရည်မျိုးနဲ့အထာကျတဲ့ဘဲကြီးတပွေထဲမှာပပတ်တော့ဖ်ကတော့ထိတ်ဆုံးကနေပါပါလိမ့်မယ်။ဟာ၊ तू လဲစိတ်လေးသမားပါပဲ။ तू ကြတော့လေတမျိုးလေးပြ။ကိုကိုရန်ကိုစိတ်လေးလက်ကြားညှက်ပြီးတော့တပ်ပုံရိုက်ခန်းတာ။အင်တာဗျူးတစ်ခုမှာတော့အဲ့လိုစတိုင်နဲ့တက်ဖန်းရတာဟာသူ့ကိုဖိနေတမျိုးလေးမြင့်စေခဲ့တာကြောင့်လို့ဆိုပါတယ်။ဘာပဲဖြစ်ဖြစ်ပါဘဲကြီးရဲ့ယူပါဖြောင့်ဝင်နေစိတ်လေးတောက်တဲ့အထာကတော့ကြွေစင်းကျင်စီရပါ။အာနေဦးပြ။ဘဲကြီးရဲ့တော်ကီတပေါက်လေးတင်ပေးပါဦးမယ်။မင်းနေနဲ့မိမတွေကိုနူးနူးညံ့ညံ့ဆက်ဆံတယ်လို့မျိုးဘောလုံးကိုလည်းအဲ့ဒီတိုင်းဆက်ဆံရမယ်လို့ဆရာသမားကဩပါတာချွေးခဲ့ပူပါတယ်။အကြနိုင်ကလောရှိသည်များစီကံကုန်းဖောင်းရင် iPad ကဲဆိုတဲ့အထာနဲ့မျက်နှာပြတိုက်တဲ့နောက်ထပ်တစ်ယောက်ကတော့ဒီပေးပါပဲ Instagram Live တွေနေရင်ကို PR တောက်ပြမူယူပြနဲ့တော်တော်ကိုဟုတ်နေတာပါသူရဲ့ပရိသတ်နေနဲ့လေဒါကိုအသားကျနေပါပြီဒီတဲ့ဆိုရာနေတော့ဆရာသမားကလှုပ်ရဲတဲ့သူကိုပြတတူးပြင်းနဲ့ကြေးကံကံမျက်နှာပေါက်ကမှဆေးလေးတော့အရချအကုန်လှုပ်တော့လေဖျားဆူးပေါ်လုံးတော့မှာပေါ့ဗျာနေမာဂျူနီယာ
ခြေစွမ်းရှိသလောက်အပြောမှတ်တဲ့ဆရာသမားကတော့ဒီကိစ္စနဲ့ပတ်သက်လာရင်ပြောစရာကိုမလိုတော့အောင်ပါပဲစိတ်ချရတာမဟုတ်ဘူးဗျပြေးကြည့်စရာမလိုအောင်ထိတ်ဆုံးကနေပါနေတာပါပါတီပွဲတွေဆိုရင်တဲကြီးကြိုက်ပြီးတော့ပျော့ပျော့နေသေးကဲဆိုတဲ့စောင်းဖုတ်ကိုတူတူမတင်လက်ကင်ကျင်းသုံးနေတဲ့နေမကြီးကတော့2013ခုနှစ်ကမက်ဆင်းတစ်ခုကနေဒီပုံကို6ရက်ခဲ့ပါတယ်ပြန်လိုက်တဲ့အချိန်မှာတော့ agency ဘက်ကညှင်းဆိုတဲ့နေထုတ်ပြန်ခဲ့ပါတယ်။ဒါပေမဲ့လည်းကိုလူချောင်ကိုတည်တဲ့ပြည်သက်တွေကလည်းဘာမှထူပြီးတော့ပြောနေမှာမဟုတ်တော့ပါဘူး။သူလည်းလူပဲမဟုတ်ပါလား။ရော်နယ်ဒို၊နာဆီရီယိုမင်းကိုချေပေးမယ်မင်းအမေကိုတော့မကြည့်ပြနိုင်ဘူးဆိုတဲ့ငနေလိုပါ။ဘောလုံးကိုချေပေးမယ်စီကန်းချက်တွေကို14မှကြည့်မရတဲ့ရော်နယ်ဒိုတယောက်ကတော့ဒီအုပ်စုတွေမပါမှာဖြစ်ပါ။စစ်လီသမားတွေတော့ဒီကန်စားချက်ကိုကောင်းကောင်းနားလည်မယ်ထင်ပါတယ်။စိတ်တွေတင်းကျပ်ဘူးတင့်နေတဲ့အချိန်မှာစလီတလေးကောက်ပါလိုက်ရုံနဲ့ဘွားကြီးကနေသားထိုင်သာရှိသွားတာမျိုးပါအဲ့ဒီလိုပါပဲရော်နယ်ဒိုတယောက်ပွဲရှုံးပြီဟေ့ဆိုရင်စိတ်လေးလက်ကြညက်တော့တာပါအဝလိုနဲ့ပြဿနာပြေဖို့မှတခြားထိုင်ရန်တန်းကျပ်တွေနဲ့ကကြီးကကြောင်ဖြစ်လာတဲ့ရော်နယ်ဒိုတယောက်စိတ်လေးပါထက်တိုးလေးထဲတော့နာကျင်မှုတွေဘောနပ်စ်ထက်တိုးတာပေါ့ဗျာဇီဒန်ပြီးပြည့်စုံတဲ့ဆိုတော့ကဘာကြီးမှမရှိပါဘူးဖြစ်ချင်တော့ကိုယ်နဲ့မဲမောင်ပြည့်စုံမတ်ပြည့်စုံလို့သာပြောင်းလိုက်တယ်ပါလေ2002ခုနှစ်တုန်းကဇီဒန်တယောက်စိတ်လေးတောက်သူကင်းစင်ကံပြီးမှမျက်နှာပုံးဖြစ်ပါဝင်ရွေးချယ်ကံခဲ့ရပါလေအဲ့ဒီလိုမျက်နှာကြီးကံပေးမှပါလာပြီးတဲ့နောက်၄နှစ်ကြာမှဂျာမနီမှာလုပ်ခဲ့တဲ့ကမ္ဘာဖလားပွဲတွေမှာစစ်လေးတွေအပြီးပြင်ဖွာနေတဲ့ဇီတန်းကိုမီဒီယာတွေကစွန့်ကြီးဝိုင်းလောက်ကြပါတယ်။သူကလည်းကင်မရာတွေမရှိဘူးထင်ပြီးစိတ်ချလက်ချဖွာနေရပါ။ဒါကိုမြင်တော့သူတို့လည်းလူတွေကလူပဲဆိုတော့ပိုနားလေပါလေ။၃နှစ်ကြာလုံးပြန်၃ရာရင်လည်းဇီတန်းလည်းလူပါပဲပေါ့ဗျာ။ယိုဟန်ခရိုက်ဖ်ဘဝကြီးမှာထမင်းမစားဘဲနေနေတယ်။မမကိုမချေဘဲမနေနိုင်ဘူးဆိုတော့မမဝါဒီသမားတွေရှိတယ်လို့ထမင်းမစားဘဲနေနိုင်လေစစ်လေးမတော့ဘဲတော့မဖြစ်နိုင်နဲ့စစ်လေးပေါ်လက်စီသမားတွေလည်းရှိပါတယ်။ဒီဘက်ကတော့အဲ့ဒီထဲကတယောက်ပါပဲ။ထရိနင်းမစင်းခင်နဲ့စင်းပြီးအချိန်မှာစိတ်လေးကိုကောက်ဖွာလဲရမှာနေသားထိုင်သာရှိပါတော့တယ်။သူကတော့ဘယ်နေရာရောက်စိတ်လေးနဲ့လက်နဲ့ပြတ်တယ်ကိုမရှိပါဘူး။ကဘာကြီးသားရဖို့မင်းပြုံးမှဖြစ်မိတယ်အသာထား။စိတ်လေးမရှိရင်ကဘာကြီးကဘူးတင့်နေပါပဲ။အဲ့ဒီလိုလူမျိုးပြ Rumors တွေအရဒီဘဲကြီးကိုဒီနေ့စိတ်လေးနဲ့ဘူးတင့်ကောင်တောက်တက်တယ်လို့ဆိုကြပါတယ်။တကယ်များဟုတ်ခဲ့ရင်ဒီလိုတောက်ကျန်းပုံနဲ့ခြေစွမ်းမကြောက်ထိနိုင်ဖို့မျိုးကိုတော့ထိုင်သာရှိခိုးလိုက်ချင်ပါတယ်။သူတို့ခေတ် 90 80ကာလတွေတုန်းက Professional ကစားသမားအများစုကလည်းလူသိရှင်ကြစိတ်လေးတောက်ကြတာပါ။အခုနောက်ပိုင်းမှာသာမီဒီယာတွေရဲ့ကျေးဇူးနဲ့အပြည့်ကြီးတစ်ခုလို့ဖြစ်လာတယ်ပဲပြောရမှာပါ။ဘာနေနေဝေပေးမယ်ဆိုတဲ့ဗလိမာကလည်းရှိနေသေးတော့ဂျိုဟန်ပြောခဲ့တဲ့စကားတစ်ခုရှိပါတယ်။ဘဝကြီးမှာအဆွဲလန်းအရာတစ်ခုဆိုလို့ဘောလုံးရဲ့ဆေးလေးရယ်ပဲရှိပါတယ်။အဲ့ဒီလိုအဆွဲလန်းကြီးလို့နဲ့ဂျိုဟန်တရာ1991ခွဲစင်းမှုအကြီးကျယ်လို့ရတော့မှာပဲသူချစ်တဲ့ဆေးလေးတွေကိုတသက်စာကြောခံခဲ့ပါတော့တယ်။2015ခုနှစ်မှာနှစ်ပေါင်းများစွာတောက်ခဲ့တဲ့သူချစ်တဲ့ဆေးလေးတွေကပဲသူ့ကိုဒုက္ခပေးပါတော့တယ်။စူတစ်ခုအနေနဲ့ယူလာပေးခဲ့ပြီးအဲ့ဒီယောဂါနေပဲ2016မှာကွယ်လွန်သွားခဲ့ပါတယ်။တခါတလေကိုကသာချစ်ရတာဗျစင်စားကြည့်ဘာမှအကျိုးမဖြစ်ပါဘူး။ကဲအကျိုးဖြစ်ချင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ပေးခဲ့ပါဦး။တူမလို့ချစ်တရားပြပြီးအပြစ်တထောင်နဲ့ထားခဲ့ပေးမယ်မပါတာမို့လို့နောက်တော့မရစေရပါဘူး။ဒီနေ့တော့ဒီလောက်ပါပဲ။